ลั่นช้อปปิ้งเจ๋งกันเรื่อยๆทุกคาลีปูดาลุลายองเสดอตุปาลีตีดวาลุญิกาญาญองตุสกาตันลีฤทีเดียวลุปิ๊ดตุยกีดอตุเปียงลีฤทีนี่ก็จมตุยอมเลยป่ะเออกูก็อ่ะอะเปียวญาติลีฤทีอ่ะกูไม่ป่าอูฤทีกูไม่ย้ายปูฤทีอะกูไดรเตอร์กูดาวน์เวลีเออกูดาวน์ย้ายไปแล้วสรอะกูดาวน์อ่ะไม่ย่าอูฤทีกูป่าอ่ะมั้ยฤทีกูกีตาร์ลีตีพี่แล้วฤทีอะไม่ย่าอูโหซิเซไม่ใช่อูโหบ่าวซอกูเรียกดิ ดีโซราโรบาโรไปไอ้แบบนี้จะได้ซอดีตุ๊กส่งมาอย่างหวามชิบูเลยอนอนิเมะปုံซันบ่เนาะตูแลตู้ใต้นั้นแหละตูแลไอ้หลูว่าอ้งจูเลยตูหลุดตาบ่เนาะだแม้ตนเราก็ตัวแท้สาโลชิงอ่ะเกาหลีอ่ะอย่างงี้ซ้องเนาะลุกขึ้นเลยโหลขึ้นน่ะเป็นเนาะสาลิซอเลย มิงลาวะมาชิมีเนี่ยจะเนาะบ่เนาะดีมิวเรตเนี่ยมาส่งแก่ตาบ่เนี่ยเอ้าเอ้าจะส่งแก่ไปแล้วมาชิมีเนี่ยตุยจ้อดีทะชิงนี่เนี่ยปะตะไปแล้วมาชิมีไปพี่แล้วหน้าถองน่ะบ่ทีนี้หน้าถองเนาะมาชิมีเนี่ยบักก็เลยดีกุญีไปไม่ย้ายไปไม่สวยก็ย้ายเสร็จตัวน่ะบ่เนาะเออมาชิมีเพราะว่าเราอยู่เฉยเลยสรเอาบ่เปล่าเนี่ยมาชิมีเนี่ยปုံเนี่ยดิเตปုံซันเนี่ยตุนท้าเลยสรจ้อทะชิงนี่เนี่ยโซลูชั่นเอาปูไล่
လာဘောเนาะဟိုပေါ်ကျူးထားတဲ့တစ်ချိန်မှာပေါ်ကျူးထားတဲ့တစ်ချိန်မှာညီမတန်မဟုတ်ဘူးဗျဒီဟိုပုံမှန်ပဲဟုတ်ကဲ့ဟုတ်ပေါ့ချင်းပုံမှန်ပေါ့ပေါ့ပဲပေါ့ရှင်းလင်းပြောပြပါအောင်ဟိုအတန်ကဘယ်လိုမျိုးလေးရှိလဲအဲဘယ်လိုလဲအတားကလေအခုအခုတချင်းမဟုတ်ဘူးတချင်းနမယ်ကသူ့ရောင်မယ်လို့ခေါ်ရပေါ့နော်တချင်းနမယ်ကအဲ့တချင်းနဲ့အဲ့ဒီအကိုအတန်နဲ့ကဘယ်လိုပြောရမလဲလိုက်တယ်ပေါ့နော်လိုက်တယ်ပြီးတော့ switch ဖြစ်တဲ့ဘက်ကိုသွားတယ်ပေါ့နော်အတားအဲ့လိုအေးချိုချိုအေးအေးလေးနဲ့အဲ့လိုပုံစံမျိုးလေးသွားတယ်ရှင်မင်းကဟိုဒီတချင်းကိုဘာလို့လက်ခံပြလဲဆိုတော့ရှင်မင်းဒီအရှိမဆိုလို့ရှိရင်သစ္စာမာတာအစောပေါ့နော်အစောနေနဲ့ဒါပရိသတ်ကလက်ခံကြရတယ်အဲ့အခါမှာရှင်မင်းနေနဲ့က MTV လေးပေါ့နော်အဲ့လိုဘယ်လိုလဲအစော character လေးနဲ့ပေါ့မြန်မာစံစံလေးနဲ့အဲ့လိုပုံစံမျိုးလေးနဲ့ပရိသတ်ကိုလှုပ်ပေးခြင်းလားအဲ့လိုမျိုးလေးလှုပ်ပေးခြင်းလားအဲ့လိုလှုပ်ပေးဖို့လဲရှင်မင်းကိုပိုင်းတချင်းနဲ့လှုပ်မယ်ဆိုပြီးစဉ်းစားထားတာအဲ့အဲ့အချိန်မှာဒါအကုန်နဲ့တွေ့ပြီးတော့အကူကအဲ့လိုမျိုးကန့်လှမ်းတဲ့အတွက်ဒါရှင်မင်းတချင်းကလည်းဒါပြောလို့ရှိရင် main ကလေးတယောက်ကိုပေါ့နော်ထိုင်ကြည့်ပြီးတော့ကောင်မလေးရဲ့အဲခေါင်းစားချီဆုံးတော့အရန်ကိုလှတယ်ဆိုတဲ့ဟာမျိုးဖော်ကျူးပြီးတော့လေးရေးထားတဲ့တချင်းလေးပေါ့နော်အဲ့ဒါကြောင့်မလို့ရှင်မင်းလက်ခံပြတာပါဟုတ်အဲဒီနေ့ကတော့ကျမသူ့ရောက်မယ်ပါအမတ်တရားအခုရိုက်ရိုက်ဆဲဆိုတာလေအကူကတော့အစပြောတယ်ညီမလေးကလည်းအခုမပါဘူးတဲ့အခုမရိုက်ဘူးတဲ့အခုဒရိုက်တာကိုတောင်းဝေလေအကူတောင်းရိုက်ပေးတာဆိုတော့အကူတောင်းကမရဘူးတဲ့အကူပါမယ်အကူဂီတာလေးတီးပြီးတော့တဲ့ရိုက်ဖို့အစီအစဉ်မရှိဘူးဘာလို့ဆိုတော့ကိုရီးယားဒီဆိုတာတို့ဘာလို့ပဲအဲ့ဒီပဲနီးစက်တာဆိုတော့ဒီကျုပ်ဆောင်ပိုင်းကရမ်းဟိုမှာမရှိဘူးလေပြုစအတော့အစလေးကတည်ထားတာလေမမကြိုက်ချင်ဘူးမကြိုက်ချင်ဘူးရချင်ဘူးအဒီနေ့ကြာကိုတောင်းဝေးရမဖြစ်ဘူးကိုတောင်းမရရောက်ရဲအဆိုကက်လောက်တော့နည်းနည်းပါးပါးရိုက်မှဆိုတော့အာပါတော့ပေါင်ဝင်ဖြစ်နေတာလေဘယ်လိုဖြစ်မလဲတော့မသိဘူးအဲအဆင်ပြေမှာပါကိုတောင်းတော်ပြီးသားဟုတ်ကဲ့ဟုတ်ကျွန်တော်ကတချင်းလောက်တာဟွာလောက်ကြာပြီးမှဟွာ2014တည်းကလုံးနေတာ2014ရဲ့လုံးပြီးတော့ဟိုဒီလိုပဲပေါ့နော်ဖြတ်တန်းနေလောလောဆယ်လက်တွေအကောင့်ထဲမှာဟောပြသေးတာပေါ့ဟိုနောက်ပိုင်းကြာမှဒီတချင်းလေးကြာမှအခုဒီဘက်နှစ်ကြာမှပဲကျွန်တော်အကောင့်ထဲဖော်လိုက်တာပေါ့နော်အကောင့်ထဲဖော်ပြီးတော့ပိတ်သက်ကိုချပြခြင်းလို့ပေါ့အဲ့လိုပုံစံမျိုးလေးဟုတ်ကြာတော့ကြာပြီကျွန်တော်ကအဲ့ဒီပေါ့အလွမ်းဆွေးလို့ပေါ့ပြီးလို့ရှိရင်အဲ့လိုပေါ့နော်ဒီဟိုပေါ့ဂီတာမျိုး music ကိုပို့ပြီးတော့အားတန်တာပေါ့ခုအတန်နဲ့လည်းအဲ့လိုပဲအတန်ချိုးတော့လေအဲ့ဒီပဲသွားတယ်ကိုလည်းအားအဲ့ဒါပဲအားတန်လေဟုတ်အတန်ကောင်းတယ်ကိုကအတန်ကောင်းတယ်ဆိုတာရှင်မင်းရောပို့ပေးရပေါ့နော်အဲ့ဒီတချင်းအကျန်းရှိရညီမလေးတဲ့ဟိုနားထောင်ကြည့်ပါလားပေါ့နော်ဆိုပြီးတော့လှမ်းပို့ပေးတယ်အဲ့ဒီတချင်းမှာရှင်နားထောင်ကြည့်ရှင်မအတန်နဲ့ဒီတချင်းစာသားနဲ့ပေါ့အဲ့ဒါနဲ့ရောတော်မှာတော်တော်လေးနားထောင်လို့ကောင်းတယ်အဲ့ဆိုတော့အားအဆူလို့ရှင်ရောတော့မကောင်းနဲ့ဆိုလို့ရှင်တော့ MTV ရိုက်လို့ရှင်တော့အဆင်ပြေလောက်တယ်ပြီးတော့အဲ့လိုပေါ့နော်ရှင်မင်းကြတော့ဒါတရုပ်ဆောင်ဆိုတော့လေအမျက်လုံးနဲ့မြင်ကြည့်လိုက်တာပေါ့နော်အာဒီတချင်းနဲ့ဆိုရင်ငါဘလိုလေးဝစ်ပြီးဘလိုတရုပ်ဆောင်လို့ရှင်တော့အဲလိုက်မယ်ပေါ့အဲ့အဲ့လိုမျိုးလေးပြင်းပြင်းပြီးတော့ဒါရိုက်ခုပြစ်တာပါဟုတ်ဘူးလင်းလင်းပြောမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်ကတော့ကျွန်တော်လုံနေကြတဲ့အချိန်မှာကျွန်တော်တို့ကဒီဖက်ဖက်ကပေါ့နော်ဒီတချင်းဘုတ်ဖြစ်ဖို့အတွက်ကလည်းထက်ချက်လောက်ကောင်းကြောက်မှုရှိရလေအပိတလို့ရှိရင်ဒီကျွန်တော် MTV ရိုက်ဖို့တွေပါတိတ်လိုက်ကြည့်တယ်တိတ်လိုက်တဲ့ခါမှာဟိုတက်တစ္ဆဟိုပညာသင်ပုံစံတက်တစ္ဆလေးနဲ့တွေ့တော့တိတ်အဆင်မပြေတာရှိတယ်ရိုက်တော့ရိုက်လိုက်ကြတယ်ရိုက်ပြီးတော့ကျွန်တော်တို့ကဆက်ပြီးတော့စိတ်တိုင်းမကြလို့ကျွန်တော်တို့ထွက်ဖြစ်ကြတယ်ပါပြီးတော့ရှင် group ခွေပေါ့နော်ဒီမျိုးပေါ့၄၅၆ယောက်ဖွဲ့ပြီးတော့လို့အခွေထုတ်ဖို့လုံးလိုက်တဲ့အခါမှာ producer နဲ့လုံးလိုက်တဲ့အခါမှာလည်းတော်တော်လေးဘယ်လိုပြောရမလဲလုံးနဲ့ဟိုတောက်တောက်မညီကြတာပေါ့မညီတဲ့အခါမှာအခွေကမထွက်နိုင်တာလည်းပါတာပေါ့နော်အခုကြမှာပဲအခုတို့လက်တွေ့ကြအကောင့်တက်ကူအောင်ကြောက်တယ်ပဲပေါ်လိုက်တာပေါ့အဲ့ဒါကြောက်လဲကြံ့ညာသွားတာလဲပါတယ်ဟုတ်ငွေကြေးဆုံးရှုံးမှုရအများကြီးဖြစ်ခဲ့ရပါဘာအချိန်ရောမဟုတ်ဘူးလားတို့တေချာတာပေါ့
ကိုကြီးဆိုတော့အချိန်က2014တည်းရဆိုတော့ခုမှဒီအောင်လုံးဝ account ထဲဖွင့်နိုင်နေစတော့လေဟိုတော်တော်ကြာပြီပေါ့ကိုကြီးဆုံးရှုံးမှုရေလို့တော့မဖုတ်ပါနဲ့ကိုဝန္ဒနာပါတဲ့ဟာကိုကိုအဲ့ဒီပေါ်မှာယဉ်နီးမြုံနေတာဆိုတော့တိတ်ကြောပြဿနာမရှိပါဘူးဟုတ်ဘယ်လိုဆိုအမှုပညာလဲသူစမ်းရှိသေးတယ်လေနော်သူအချိန်မကျသေးလို့ကျွန်တော်ချပြခွင့်မရသေးလို့လဲမပေါက်တာလဲဖြစ်အောင်ဖြစ်မှာပေါ့ဒါပေမဲ့ကိုကလုံနေမြဲတိုင်းပဲပုံမှန်အားဖြစ်တော့ကျွန်တော်ပုံမှန်လုပ်တယ်အဲဒါတော့လက်တွေ့ကြကြကိုအကောင့်နေပို့ပြီးတော့တပုတ်ချပြလိုက်တာပေါ့နော်အဲ့ဒီနောက်ပိုင်းမှာတော့ရှိသေးတဲ့သချင်းတွေကဟုတ်ကဲ့ဒီဘာပေါ်မူတည်ပြီးတော့ကျွန်တော်နောက်ထပ်ဆက်လုပ်ဖို့အတွက်စဉ်းစားမှာပေါ့နော်ဟုတ်အားကြလူတွေရှိလားဆိုတော့ပြောမယ်ကျွန်တော်အနော်နီးမဲ့ပုံစံပေါ့နော်သူလည်းသူ့တိုင်းနိုင်ငံသူလည်းအဲ့လိုပါအုံကျူးလေးတွေသူလောက်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကသူတို့ထပ်ဆက်လို့ရှိရင်ကိုရီးယားအရင်ဆုံးတော့လောက်ခဲ့တယ်လို့ထင်တာပဲနော်ဆက်လေးဆိုတော့လေကိုရီးယားကအုံကျူးပဲကျွန်တော်တို့ကလောက်တာများတယ်ကာဘာဆောင်းတွေပါရင်ဆိုတာတိတ်ကွာတာမပါတာလည်းပါတယ်ဟုတ်အဲ့ဆိုအနော်နီးမဲ့လိုပေါက်ထွက်တော့ရှင်မင်းဆက်ကဲမရရမယ်။သူရောက်မင်းနဲ့ကဲချလိုက်တော့။သူရောက်မင်းနဲ့ကဲချလိုက်တော့။အဲ့ဒါရှင်မင်းဆက်ကိုရွေးရပြန်မယ်။နော်နီးမဲ့ကိုချလိုက်တော့။ဟာ။ဒီချင်းကလည်းရှင်ပြောမယ်ဆိုရင်ကျွန်တော်မရှင်မင်းနဲ့ကျွန်တော်မတ်တမတ်စုံနဲ့ဆုံးကျွန်တော်မိတ်ဆက်တယ်မိတ်ဆက်ပြီးတော့ဟိုအဲ့ဒီချင်းကလှုပ်ထားရပ်ပိုင်းမရှိသေးတယ်။အာပေါ့တော့ပေးနှားထောင်လိုက်တယ်ပေါ့နော်။ပေးနှားထောင်နေနေတော့တောက်တည့်ရကြတော့အကြောင်းပြန်တယ်။အဲ့ချင်းနဲ့ဆန္ဒရှိရပါဆို။အဲ့ဆက်ရဖြစ်ကြတာပေါ့ဟုတ်။နော်ဟုတ်တယ်ဟုတ်တယ်ဆိုပြပါဟာပါလမ်းလျှောက်ပုံချိန်ကနှွဲ့နှွဲ့ဒုက္ခလေးဘူသာလိုလာရောက်ဆဲတော့သူပါလေးတီးသွားလိုညိတ်ကညောင်းညောင်းသူစကားထန်လေးတွေတီးကြောင်လိုပြစ်တွေကင်းတော့သူပြောင်းလေးတွေပန်းနူကြောင်သူကန်းလေးသူညူဆိုင်ကနိုင်လို့နဲ့ရှုသမီးမျက်လုံးလေးတွေအတူများပြောအော်တော့ဒီတချင်းနဲ့ပတ်သက်လို့ပေါ့နော်ဒီဘယ်လိုပြောလဲဒီ music by ရောဒီအတန်ဆိုတဲ့နေရာမှာရောကျွန်တော်တော်တော်လေးတော့ပေါ့နော်အားစိုက်ထားတယ်ပေါ့နော်အဲ့အတွက်ကိုနည်းနည်းနားထောင်ပေးကြည့်ပါလို့ပြောချင်တယ်ပေါ့ဟုတ်ရှင်မင်းအဲ့အကြောင်းလည်းအခုအများကြီးကူညီပေးရပါတယ်ဟိုအမှန်တကယ်ဆိုရှင်မင်းကတရုတ်ဆောင်အစီအစဉ်သူမဟုတ်ဘူးဒါပေမဲ့ရှင်မင်းအခုအစအဆုံးလိုက်စီစဉ်ပေးရအခု location ရွေးတာဟိုမှာဒါ season ပေါ့နော်ရိုက်ကွေး season ပြီးနေရာစစ်စအကုန်လုံးပေါ့နော်အဲဒါဆိုရင်တော့ကောင်းတယ်ဒါဆိုရင်တော့ဘလို့ဆိုတာမျိုးပေါ့နော်အဲ့လိုအဲ့လိုမျိုးလေးပေါ့အကြံပေးတယ်ပြီးတော့ကိုလုံနိုင်တလားလေးကူညီပေးဖြစ်တယ်ဘာလို့လဲဆိုတော့ရှင်မင်းတော့ဆိုလို့ရှင်လဲဒါပေါ့နော်အရင်စူးစမ်းရတယ်မပါတယ်လေရှင်မင်းဆိုလို့ရှင်လဲဒီလိုနေရာလေးတနေရာရဖို့ကိုအရင်စူးစမ်းရတယ်မပါတယ်ဆိုတော့ဒါအကူချင်းစာလို့ပါအဲ့ဒါကြောင့်အကိုကိုလုံနိုင်တလားလေးပေါ့ပံ့ပိုးပေးရပါလို့ဟုတ်ကိုပြပါဆက်ပြောဟုတ်ကဲ့ပါဒါရှင်မင်းပေါ့နော်အခုအာသူရောင်မယ်ဆိုတဲ့ချင်းလေးကို MTV လေးရိုက်ထားပါဗါတယ်အဲအဲ့သူရောင်မယ်ဆိုတဲ့ကောင်မလေးကဒါပရိသတ်ကြီးချစ်တယ်ပေါ့အစောပေါ့နော်အစောပုံစံမျိုးလေးနဲ့လုံးဝတထက်တထက်ရတဲ့တူပါတယ်လို့အဲ့ဒါလေးကိုရှင်မင်းကနေပြီးတော့ရှင်မင်းကိုချစ်တဲ့ပရိသတ်ကြီးကိုဒါလက်ဆောင်နေနဲ့ချပေးတာပါလို့ဒါအစိုးရကတော့ကိုမျိုးလေးပါလို့ဟုတ်အားလုံးကျေးဇူးတင်ပါတယ်တာ